အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ CAG Computer မှာကိုရစာဖြစ်ပါတယ်ဒီနေ့ Photoshop ကိုအသုံးပြုပြီးတော့ယခုလိုမျိုးစာလုံးဒီဇိုင်းတစ်ခုဖန်တီးရေးဆွဲကြည့်ပါအောင်မယ်ယခုဒီထဲမှာဆိုလို့ရှိရင်ဒီ online ဆိုတဲ့စာလုံးလေးဟာဘေးနားမှာအလင်းလေးတွေကျွန်တော်ဖြားနေတာကိုတွေ့ရမယ်နောက်သူရဲ့ဒီဘေးနားမှာဆိုလို့ရှိရင်ဒီမြေခွေးပုံဒီ fox ပုံလေးဟာလည်းဒါလင်းလေးတွေဖြားနေပါတယ်အဲ့တိုင်းမှာအောက်ပါဒီ shopping ဆိုတဲ့ဒီစာလုံးထဲမှာလည်းယခုလိုမီလုံးလေးတွေလင်းနေတဲ့ပုံစံမျိုးလေးကျွန်တော်ဖန်တီးမှာဖြစ်ပါတယ်ဒီလိုမျိုးဖန်တီးမှာဆိုရင်ဘယ်လိုမျိုးရေးဆွဲနိုင်လဲဆိုတာကိုလေ့လာပါမယ်ဒါကြောင့်ရုံးဆုံး file တစ်ခုခေါ်ပါမယ် file menu ထဲကနေပြီးတော့ new ပြီးတော့ဒီ new dialog box ချလာပြီဆိုလို့ရှိရင်ဒီထဲမှာကျွန်တော် art and illustration တွေကိုသွားမယ်ဒီထဲကဒီ720ဆိုတဲ့ဒီ preset ကိုရွေးပါမယ်ဒါကတော့1280 720 pixel ရှိတဲ့ document တစ်ခုဖန်တီးမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ပြီးတော့ဒီထဲကနေပြီးတော့ create နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ document တစ်ခုရရှိလာပြီအဲ့တော့ဒီထဲမှာသွားပြီးတော့ခုနကဒီပုံလေးမှာပြထားသလိုမျိုးအရောင်ပြေးလေးဖန်တီးပါမယ်ဒါကြောင့် tool box ထဲကနေ gradient tool လေးရွေးမယ်သုံးမဲ့ကျွန်တော်တို့ gradient အရောင်လေးတွေဒီမှာရွေးမယ်အဲ့တော့ခရမ်းနဲ့ဒီအပြာနဲ့ကြားမှာရှိတဲ့အရောင်လေးတစ်ခုရွေးလိုက်မယ်ပြီးတော့နည်းနည်းလေးပိုနုတဲ့ဒီခရမ်းအပြာနုရောင်လေးရွေးပါမယ်ပြီးတော့ခုနကကျွန်တော် sample လေးမှာကြည့်တော့ကဒီမှာခရမ်းအနုသုံးထားတယ်နောက်ဒီဘက်မှာပြာလေးနောက်တစ်ဖိဖိနဲ့ပိုပြီးရှင်းသွားတဲ့အရောင်လေးရှိပါတယ်ဆိုတော့ gradient က3ဆင့်ဖြစ်နေတဲ့အတွက်ဒီကနေကျွန်တော်တို့ပြင်လို့မရတော့ဘူး gradient search ထဲကိုဝင်မယ်အဲ့တော့ဒီညမှာသွားပြီးတော့လည်းထပ်ပြီးတော့ပြင်လို့ရပါတယ်ဆိုတော့ဒီညလေးမှာနည်းလေးကျွန်တော်ပြာဖက်ရောက်တဲ့အရောင်လေးရွေးလိုက်မယ်ဒါဆိုလို့ရှိရင်ခရမ်းအပြာပြီးတော့မှဒီနက်ပြာရောင်ပဲပိုရောက်သွားပါတယ်โอเคသုံးမဲ့ gradient ကိုတော့ကျွန်တော်ဒီနေရာမှာradial gradient ကိုရွေးမယ်ပြီးတော့ဒီလိုမျိုးလေးဖိဆွဲလိုက်ပါမယ်ဒါဆိုဒီနေရာကနေပြီးအောက်ဘက်ကိုအနည်းငယ်အလင်းတွေဖြာသွားတဲ့ပုံစံမျိုးလေးတွေ့ရမှာပါပြီးတော့စာလေးရေးမယ် tool box ကကျွန်တော် type 2ရေးမယ်ဒီနေရာမှာတစ်ချက်နှိပ်ပါမယ်သုံးမဲ့ font မျိုးစားကိုတော့ကျွန်တော်တို့ဒါ block letter သုံးမယ် regular နဲ့ပဲ font size ဆို40လောက်နဲ့သုံးပါမယ်ပြီးတော့ font color နေရာမှာကျွန်တော်အဝါရောင်လေးမှာနည်းနည်းပိုနုတဲ့အဝါရောင်လင်းတဲ့အရောင်လေးကိုရွေးလိုက်ပါမယ်ပြီးတော့ online လို့ရိုက်ပါမယ်ပြီးတော့ အမှန်ချက်နဲ့ထပ်မယ်အဲ့တော့စာသားလေးကို move to သုံးပြီးတော့ဒီ word area လည်းနားလောက်မှာနေရာချလိုက်ပါတယ်အဲ့ပြီးတော့နောက်တစ်ကြောင်းရိုက်ပါအောင်မယ် tool box ကဒီလေးရွေးမယ်ဒီနားမှာတစ်ချက်နေပြီးတော့ shopping ပြီးတော့အမှန်ချက်နှိပ်မယ်အဲ့တော့ font size ကိုတော့ကျွန်တော်60လောက်သုံးလိုက်ပါမယ်ပြီးတော့ move to လေးရွေးပြီးတော့ဒီနားလေးမှာနေရာချလိုက်ပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ရင်းဆုံးဒီစလုံးတွေစပြီးတော့ဖန်တီးတာပါအဲ့ထက်မှသွားပြီးအရောင်လေးတွေထည့်ပါအောင်မယ်ဒါကြောင့်ဒီစာလုံးလေးရဲ့အရောင်လေးကိုပြင်ချင်တာကြောင့် type 2ပြန်ရွေးမယ် font character နေရာမှာဒီနည်းနည်းပို့ပြီးတော့လင်းတဲ့ဒီ lemon ရောင်လေးရွေးလိုက်ပါတယ်ပြီးတော့သူ့ကိုနည်းငယ် stroke လေးခုချင်တာကြောင့် fx ကနေပြီးတော့ stroke အဲ့တော့ stroke ရဲ့ color လေးကိုတော့ဒီနေရာလေးမှာနည်းနည်းပိုလင်းတဲ့ကျွန်တော်အရောင်လေးရွေးလိုက်မယ်ပြီးတော့သူ့ရဲ့ stroke size လေးဒီနေရာမှာကျွန်တော်လိုသလောက်ပြင်နိုင်တယ်အဲ့တော့ stroke size ဆိုကျွန်တော်4လောက်ပဲထားမယ်နောက် inner shadow ထည့်ပါမယ် inner shadow ဆိုရင်ဒီအတွင်းဘက်ကိုဒါအရေးလေးကျသွားတဲ့ပုံစံဖြစ်ပါတယ်ပြီးတော့သူ့ရဲ့ angle ကိုကျွန်တော် direction ကိုဘယ်ဘက်ပေါ်ကနေလာချင်တာကြောင့် direction ကိုနည်းငယ်ဘယ်ဘက်ကိုဆောင်းထားလိုက်ပါတယ်ပြီးတော့ distance ထည့်မယ်ဒါဆိုနည်းနည်းပို့ပြီးတော့အတွင်းကိုချိုက်သွားတဲ့ပုံစံမျိုးလေးမြင်ရမှာပါပြီးတော့ size ကို10လောက်ထားလိုက်မယ်ဒါဆိုခက်ဝါးဝါအလင်းလေးရိုက်နေတဲ့အတွက်ဒီအရေးလေးကခက်ဝါးလေးဖြစ်တဲ့ပုံစံမျိုးမြင်ရမှာပါအဲ့ထက်မှသွားပြီးတော့ကျွန်တော်ခုနကဒီစာလုံးထဲမှာရှိတဲ့မီလုံးလေးတွေဖန်တီးပါအောင်မယ်ဒါကြောင့်မလို့ layer တစ်ခုထပ်ခေါ်မယ်ပြီးတော့ brush tool ရွေးမယ်အဲ့တော့သုံးမဲ့ brush မျိုးစားတွေ brush size တွေဒီနေရာမှာသွားပြီးတော့ပြင်လို့ရပါတယ်အဲ့ကျွန်တော်ဒီနေရာလေးမှာနည်းနည်းဒီအလုံးလေးပဲကျွန်တော်သုံးချင်တာကြောင့်အဲ့တော့ font size ဒီ softness brush ကိုပဲကျွန်တော်ရွေးမယ်အဲ့ဒီထဲမှာလည်းကျွန်တော် brush မျိုး size သွားပြီးတော့လည်းရွေးလို့ရပါတယ်ဆိုဒီထဲကကျွန်တော် soft roundness ပဲရွေးမယ်အဲ့တော့ font size ကိုကျွန်တော်20လောက်ထားလိုက်မယ် hardness tempo ကိုတော့75ဝန်းကျင်လောက်ထားမယ်အဲ့ပြီးတော့ဒီနားလေးမှာတစ်ချက်လောက်ဖြည့်ဆွဲကြည့်ပါမယ်ဒါဆိုရင်သူ့ရဲ့ဒီ brush တွေကအားလုံးတစ်ဆက်တည်းဖြစ်တဲ့အတွက်ဒီလိုမျိုး line ပေါ်လာတာတွေ့ရမှာပါ control z လုပ်မယ်ပြီးတော့ window တွေကနေ brush setting အဲ့တော့ brush ထဲမှာဒီ line လေးတွေကိုနည်းနည်းလေးပို့ပြီးတော့ချဲသွားချင်တာကြောင့်အလုံးလေးတွေချဲသွားချင်တာကြောင့် line spacing တွေထည့်လိုက်ပါတယ်ဒါဆိုကျွန်တော်ဒီမှာဖြည့်ဆွဲတဲ့အခါမှာအလုံးလေးတစ်လုံးချင်းစီထွက်လာတော့တွေ့ရမှာပါပြီးတော့ control z လုပ်မယ်အဲ့တော့သုံးချင်တဲ့အရောင်ကတော့အဖြူသုံးချင်တာပါဒါကြောင့်အဝါဘက်မှာနည်းနည်းလေးပိုပြီးဖြူတဲ့အရောင်လေးရွေးလိုက်မယ်ပြီးတော့ okay ပြီးတော့ဒီ brush ကိုကျွန်တော်ပိတ်လိုက်မယ်ပြီးတော့ဒီ S ထဲကိုသွားပါမယ်ဒါကြောင့် keyboard ကနေ control space နှိပ်ထားပြီးဒါလေးကို mouse တစ်ချက်ချင်းနှိပ်ပြီးတော့မြင်ကွင်းချက်လိုက်ပါတယ်ပြီးတော့ဒီကနေပြီးတော့ one click ဒီနေရာလေးမှာ one click တစ်ချက်ချင်းစီနှိပ်သွားပြီးတော့ဒါမီလုံး set click ကျွန်တော်တို့ဖန်တီးသွားမှာပါတချို့နေရာတွေမှာတော့ဒီအလျားလိုက်ဆွဲလို့ရတဲ့နေရာတွေ
ရှိပါတယ်အဲ့ဒီနေရာဒီမှာဆိုလို့ရှိရင်တော့တစ်ခါတည်းကျွန်တော်ဖိဆွဲပါမယ်ဥပမာဒီ H လို့နေရာမျိုးဆိုရင်တစ်ခါတည်းကျွန်တော်ဖိပြီးတော့ဆွဲသွားလိုက်မယ်အဲ့ဒီနေရာလေးမှာဆိုရင်1 click ပြီးတော့ထပ်ဆွဲမယ်ဒီနေရာလေးမှာ1 click ပြီးတော့ဒီထက်မှာ1 click အဲနောက်ဒီဘက်ဘေးဒီမှာလည်းတစ်ချက်ချင်းစီလိုက်နှိပ်ပြီးတော့ဒါမီလုံးလေးလိုက်ပြီးတော့ဆွဲပါမယ်အဲ့ဒါလေးတွေကမီလုံးလေးတွေဝိုင်းလေးတွေဖြစ်လာမှာပါအဲဒီဘက်မှာလည်းဒီလိုပဲဖိဆွဲလိုက်မယ်ဒီဘက်မှာလည်းဒီလိုပဲဖိဆွဲလိုက်မယ်တချို့နေရာတွေမှာဆိုရင်တော့ကျွန်တော်တို့1 click ပဲနှိပ်ပါမယ်ဒီမှာလည်းဒီနေရာလေးမှာလည်းဖိဆွဲလိုက်မယ်အဲ့ဒီခုမှားသွားတယ်ဆိုရင် control z လုပ်လို့ရတယ်အဲ့တော့ Photoshop CC 2020ရဲ့ဒီအားသာချက်ကတော့ကျွန်တော်တို့ရင်တော့ Photoshop တွေမှာဆိုရင် undo ကိုအများကြီးလုပ်ချင် Control Alt Z အများကြီးလုပ်ရပါတယ်အဲ2020မှာတော့ဒီလိုမဟုတ်တော့ဘူး2020မှာကျတော့ Control Z လုပ်ရုံနဲ့ပဲမိမိလိုချင်လောက် undo တွေအများကြီးပြန်ခေါ်လို့ရပါတယ်ဆိုတော့ဒီနေရာမှာကျွန်တော် undo ပြန်လုပ်ချင် Control Z နောက်တစ်ချက် Control Z နောက်တစ်ချက် Control Z ဒါဆိုရင်လိုသလောက်ပြန်ပြီးတော့ recall လုပ်လို့ရတာကိုတွေ့ရမှာပါနားလေးမှာတစ်ချက်ချင်းစီနှိပ်သွားလိုက်မယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဒီအဆက်ပြောက်လေးတွေရလာပါပြီဆိုတော့ဒီမီလုံးလေးတွေကို link လေးတွေဖြာချင်တာကြောင့် outer glue ထည့်ပါအောင်မယ်ဒါကြောင့် FX ထဲကနေ outer glue အဲ့သူ့ရဲ့အရောင်လေးကိုတော့ကျွန်တော်အဝါနုလေးတုံးလိုက်မယ်ပြီးတော့သူ့ရဲ့ဒီ opacity တောင်းနှိုင်းလေးတင်လိုက်မယ်အကယ်၍outer glue မထည့်ရင်ကျွန်တော်ဘာဖြစ်မလဲကြည့်မယ်ဒါဖြုတ်လိုက်မယ်ဆိုရင်ဒါပထမရှိတဲ့အရောင်မှာပြန် on လိုက်မယ်ဆိုရင်ဒါကျွန်တော်ထည့်လိုက်တဲ့အရောင်ဖြစ်ပါတယ်အဲ့တော့ size ကနည်းနည်းများနေပါတယ်ဒါကြောင့် size ကိုကျွန်တော်15လောက်ပဲသုံးမယ်ပြီးတော့ okay လောက်ကြည့်ပါမယ်နိုင်ငံမြင်ကွင်းချဲကြည့်မယ်ဒါဆိုလို့ရှိရင် outer glue ကျွန်တော်မထည့်ရင်ဒီပုံစံဖြစ်မယ် outer glue online ရင်ဒီပုံစံဖြစ်နေတာကိုတွေ့ရမှာပါနောက်တစ်ခုက inner shadow ကိုကျွန်တော်ပြင်တဲ့အခါမှာ inner shadow ကပုံမှန်အပြင်သူဟာဒီအမဲရောင်လေးလာပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့အမဲမလုပ်ဖက်နဲ့အဝါဘက်နည်းနည်းပိုမဲတဲ့ဒီအရောင်လေးကိုကျွန်တော်ရွေးလိုက်မယ်ဒါဆိုလို့ရှိရင်တော့ပို့ပြီးတော့ဒီ shadow နဲ့ပို့တူသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့စလုံးအတွက်ဒီအလင်းလေးတွေကျွန်တော်ထည့်ပြီးပြီအဲ့တော့သူ့ရဲ့နောက်မှာလည်းတွားပြီးအလင်းတွေဖြားနေချင်ပါသေးတယ်ဒါကြောင့် shopping ကိုလည်းတစ်ချမ်းနေမယ်ပြီးတော့ FX ကနေ outer glow ဒီညမှာ solution လည်းသူရဲ့ opacity ကိုနည်းငယ်လျှော့မယ် size ကဘေးကိုပြထွက်တဲ့နှုန်းဖြစ်ပါတယ်အရင်များနေတယ်နည်းနည်းလေးသူ့ကိုထိန်းလိုက်မယ်ကျွန်တော်20လောက်ပဲသုံးလိုက်မယ်နောက် opacity ကိုကြတော့ကျွန်တော်60လောက်သုံးလိုက်မယ်ပြီးတော့ okay online မှာလည်းတွားပြီးတော့ stock လေးကောက်ပါအောင်မယ်ဒီခေါက်တော့ဒီ online layer မှာသွားပြီးတော့ FX ထဲက stock ကိုမရွေးတော့ဘဲနဲ့ပေးပြီးသား stock ကိုပဲပြန်ပြီးပွားယူပါမယ်ဒါကြောင့် keyboard က alternate ထားပြီးတော့ stock ကို online ပေါ်ကိုဆွဲတင်လိုက်ပါတယ်ဒါဆိုရင်ဒီမှာလည်းတစ်ခါတည်း stock ကိုပြီးသားဖြစ်သွားတာတွေ့ရမှာပါသူ့မှာလည်း inner shadow ထည့်မယ်ဒါကြောင့် FX ထဲကနေပြီးတော့ inner shadow ဒီညမှာ solution ရိပ်ကလေးကနည်းနည်းလေးပို့ပြီးတော့ကြီးနေတာကိုတွေ့ရမှာပါဒါကြောင့်သူ့ရဲ့ distance နဲ့ size တွေနည်းနည်းပြင်ပါမယ်အဲ့တော့ size ကိုတော့ကျွန်တော်9လောက်ထားမယ် distance ကို6လောက် 1pt လောက်စီ short လိုက်ပါတယ်opacity ကိုတော့နည်းငယ်လေးပို့ပြီးတော့ထင်ရှားစေချင်တာကြောင့်80လောက်ထားလိုက်မယ်ပြီးတော့ okay ဒါဆိုရင် online မှာလည်းဒီလို stock လေးကွက်ထားတာမျိုးမြင်ရမှာပါဆိုတော့သူ့ရဲ့အရောင်ကိုတော့နည်းငယ်လေးပြင်ချင်ပါတယ်ဆိုတော့သူကအဖြူဘက်ကိုနည်းနည်းလေးပိုရောက်နေတော့ကျွန်တော်ဝါဘက်နည်းလေးပြင်ရွှေ့လိုက်တယ်သူ့မှာလည်း outer glue ထည့်ချင်ပါတယ်ဒါကြောင့်မလို့ဒီ shopping မှာရှိတဲ့ outer glue ကို order နဲ့ဖြီးပြီး online ပေါ်ဆွဲတင်လိုက်မယ်ဒါဆိုဒီမှာလည်းအလင်းလေးတွေဖြာသွားတာတွေ့ရမှာပါရပြီဒါဆိုလို့ရှိရင်သူ့ရဲ့ဒီဘက်ဘေးနားမှာဒီပုံလေးတစ်ခုသွားပြီးတော့ဆွဲပါအောင်မယ်ဆိုတော့ဒီက custom shade 2ရွေးမယ်ကျွန်တော်သုံးမဲ့ shade ကတော့ဒီ shade ခွက်ထဲက y animal တွေကဒီ fox ဆိုရဲဒီပုံလေးကိုရွေးပါမယ်ပြီးတော့ဒီဘက်ဘေးနားမှာကျွန်တော်ဆွဲလိုက်မယ်အဲ့တော့ဒီလိုဆွဲတဲ့အခါမှာ keyboard က shift လေးတွဲသုံးမယ်ဒါမှဒီခွေးပုံလေးဟာဒါအချိုးညီလေးဒါကြီးလာမှာဖြစ်ပါတယ်အဲ့တော့သူ့မှာလည်း stock လေးကွက်ချင်တာကြောင့်ခုနကဒီက stock ကိုပဲ order လေးနဲ့ဖိပြီးဆွဲတင်လိုက်မယ်ပြီးတော့ inner shadow ထည့်မယ်ဒါဆိုလို့ရှိရင်ဒီခွေးပုံလေးမှာလည်းအရေးလေးချနေမယ်ပြီးတော့ဒီ stock လေးကွက်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ online shopping ဆိုတဲ့စလုံးရဲ့ဒါဖန်တီးတဲ့အဓိကဒါအခြေအနေလေးတွေကိုမြင်ရပြီလို့ထင်ပါတယ်နောက်တစ်ခုကသူ့ရဲ့နောက်မှာရေးကလေးချချင်ပါသေးတယ်ဆိုတော့ shopping layer ကိုပြန်သွားမယ် shopping layer မှာကျွန်တော် drop shadow ထည့်မယ် FX က drop shadow ပြီးတော့ဒီညလေးမှာdrop shadow opacity လေးနဲ့ငယ်တင်လိုက်မယ်ပြီးတော့သူ့ရဲ့ distance လေးနဲ့ငယ်တင်ကြည့်မယ်ဒါဆိုရင်ဒီမှာရေးလေးထွက်လာတာကျွန်တော်မြင်ရမှာဖြစ်ပါတယ်ဆိုတော့သူ့ရဲ့ရိတ်ကအမဲအစစ်ကြီးဖြစ်နေတော့ဒီနေရာမှာကျွန်တော် net ပြာရောင်လေးဖြစ်ပြောင်းမယ် okay ပြီးတော့ size လေးနဲ့ငယ်တင်လိုက်မယ်ဒါဆိုလို့ရှိရင်ဒီစလုံးရဲ့နောက်မှာလည်းအရေးကလေးကျနေတော့တွေ့ရမှာပါအကယ်၍ကျွန်တော် drop shadow မထည့်ဘူးဆိုလို့ရှိရင်စလုံးဟာဒီအရောင်လေးနဲ့ခပ်ပေါ့ပေါ့လေးဖြစ်နေတာတွေ့ရမှာပါ
drop shadow ထည့်လိုက်ခြင်းအပြင်ပို့ပြီးတော့လေးပင်နဲ့အရောင်မျိုးရရှိတာကိုတွေ့ရမှာပါဆိုတော့ဒီတိုင်းပဲဒီ drop shadow ကိုလည်း online ပေါ်မှာလည်းဆွဲတင်လိုက်မယ်ဒါဆိုလို့ရှိရင် online layer မှာလည်းသွားပြီးတော့ဒါအရေးလေးကျနေတာမျိုးတွေ့ရမှာဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ shopping ဒီ text design တစ်ခုကိုဘယ်လိုမျိုးဖန်တီးလဲဆိုတာကိုသိနိုင်ပြီလို့ထင်ပါတယ်အားလုံးပဲပြန်လည်ပြီးတော့စမ်းသပ်လုပ်ဆောင်ကြည့်ပါနားမလည်သူများကိုလည်း comment တွေ messenger တွေမှာမေးနိုင်ပါတယ်လို့ပြောရင်းနဲ့ကျွန်တော်တင်ငန်းစာလေးဒီတင်ပြချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်